ချနကီရဲ့ချက်ပြိတ္တများအားလုံးပဲမင်္ဂလာပါရှင်ကျမ်းမာရေးကိုကျူဆိုက်ကြဆိုးဆိုတဲ့အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ယောဂအသက်30ဖြစ်ပေါ်နေတဲ့ကမ္ဘာမြေကြီးမှာကျမ်းမာရေးခန္ဓာကိုယ်နဲ့တူနေထိုင်ရှင်သန်နိုင်ဖို့အတွက်ကျမ်းမာရေးကိုကျူဆိုက်ကြဆိုးဆိုတဲ့အစီအစဉ်ကနေပြီးတော့ကျွမ်းကျင်တဲ့ဆရာဝန်ကြီးများကိုဖိတ်ခေါ်ပြီးတော့ဒါကျမ်းမာရေးနဲ့ပတ
ဒီအဆုံးနဲ့ရင်ကောင်းနဲ့ပတ်သက်တဲ့အခြားအကြောင်းအရာတွေကိုပြောပြပြီးသွားပြီဆိုတော့ဒီနေ့မှာဆိုလို့ရှိရင်တော့ဟိုလူတိုင်းလူတိုင်းသတိထားသင့်တဲ့ master sensing ရဲ့ပြီးတော့လက်ဆေးခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါ အဲ့ဒါဒီကနေ့မှာဒါအစပြီးတော့မေးခြင်းတဲ့အကြောင်းအရာလေးကတော့မတ်စတာကယောဂပိုးတွေကိုတို့ဘယ်လောက်အတိုင်းတာအထိကာကွယ်ပေးနိုင်တယ်လဲပေါ့နော်အဲ့ဒါလေးသိချင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါကလေအင်တန်ကုခေတ်စားလာတဲ့အလေးထားပေါ့နော်ကျွန်မကြီးအလေးထားပါအင်တန်လေးအရေးကြီးပါတယ်သူသဖြင့်ဒီကိုဗစ်ကာလမှာဒီမတ်စ်ရဲ့အရေးပါမှုကလူတိုင်းဒါတော်တော်သိလာတာပေါ့နော်ဟုတ်
ဒီကြောင့်ကျွန်တော်တို့ကလည်းသူများကိုမကူးဆက်ဘူးပေါ့တူဝေးပါနော်တူဝေးဆိုတော့သူများဆရာနဲ့မကူတာမဟုတ်ကိုယ့်ဆရာလည်းသူများမကူတာမဟုတ်ကိုယ့်ဆရာလည်းသူများမကူဘူးပေါ့အဲ့တော့ဒီအလေးချင်ကအရေးကြီးပါတယ်အဲ့တော့ဘလောက်အတိုင်းတာဒီကာွယ်လေးပြောရမယ်ဆိုရင်တော့ဆိုလိုတာကတော့အများလဲနားလည်နိုင်တာပေါ့နော်ဘာမှမတတ်ဘဲနဲ့ဒီတိုင်းအသက်ရှူနေတာနှာခေါင်းလည်းပဲရှူရှူပါးစပ်လည်းပဲရှူရှူရ
ဒီအဖြစ်ကိုယ့်စီကိုဒါရိုက်ဝင်လာတဲ့ဒီအမှုံအမှွားပေါ့နော်မကောင်းတဲ့လေးမကောင်းတဲ့ဘက်တီးရီးယားပိုးမွှားဗိုင်းရပ်စ်ကတော်တော်လေးကိုနည်းသွားတာပေါ့နော်အဲ့တော့တက်တာနဲ့မတန့်တာတဲ့ကဘယ်လောက်တိုင်းတာကွာလဲဆိုတာရောဆမရူတူတီတနာတွေအများကြီးလောက်ထားပါတယ်အဲ့တော့အများသိလွယ်တဲ့အခုအများလဲတော်တော်လေးကိုသိလာကြတယ် ဒီ N95လို့ဘာလို့ခေါ်လဲဆိုတော့ N95 ဆိုတာရော95%အဖီရှင်စီရှိတယ်။95%တူကာကွယ်နိုင်စွမ်းရှိတယ်။အဲ့တော့ဒီ N95တက်လိုက်လို့ရှိရင် 3 microgram ပေါ့။3 microgram တက်သေးတဲ့ဒီအမှုံမွှားလေးတွေဘာလို့ဒီဗိုင်းရပ်စ်တွေပါဆိုတော့အရင်သေးတဲ့အမှုံမွှားလေးတွေကနေဝင်လာတာပေါ့နော်။အဲ့တော့အဲ့ဒါလေးတွေကို 95ရာခိုင်နှုန်းထိတူကာကွယ်နိုင်တယ်ဆိုပြီးတော့ N95 မဟုတ်ဘဲနဲ့တခြား surgical mask ပေါ့ရိုးရိုးကျမတို့ပုံမှန်သုံးဆွဲနေတဲ့ဟာတွေက N95 လောက်မကာကွယ်နိုင်တော့ညာလဲအတိုင်းတာတစ်ခုတော့သူကာကွယ်နိုင်စမ်းရှိပါတယ်လုံးလုံးမတက်တန်တဲ့စိုင်တော့ mask တက်တာကအများကြီးပို့ပြီးတော့အချို့ရှိပါတယ်ဟုတ်ကဲ့ပါဆရာမနောက်တစ်ခုကကြောက်လေဒါပေမဲ့ mask တွေပုံမှန်အတိုင်းတက်တယ်ပေါ့နော်တက်ထားပေမဲ့ယောဂါကူးဆက်ခံရတဲ့အချင်းရာလေးရှိခဲ့တယ်အဲ့ဒါဘာကြောင့်လဲဆိုတာလေးသိချင်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟိုသူတေသနာတွေအများကြီးထွက်ပါတယ်တချို့ကဆိုဘလောက်တောင်ပြောလဲဆိုလို့ရှိရင် မတ်စတာတန်နဲ့မတက်နဲ့ဘာမှမထူးလို့ပြောတဲ့သူတွေတနာတွေတော့ရှိပါတယ်အဲ့မဲ့အများစုကတော့ဒီပြောချက်ကိုလက်မခံဘူးပေါ့နော်ဒါလည်းမဖြစ်တော့မဖြစ်နိုင်ပါဘူးဒါပေမဲ့စမကုနာပြောသူလို့ပေါ့ခုန N95 ဆိုတာမျိုးကိုတက်ထားရင်အသက်ရှူလို့မရအောင်ချက်ပါတယ်အဲ့တော့အဲ့လောက်ကိုတက်ထားတာတောင်မှ 5% မှာဝင်နိုင်သေးတယ်သူက 95% ပဲကာဒီလို I 5% မှာမဝင်တော့အောင်လှုပ်လိုက်ရင်ကိုဆိုတဲ့ question ပေါ်လာတာပေါ့အဲ့ဒါဆိုရင်အသက်ရှူလို့မရနိုင်ဘူးနော်သူက that should pay ဆိုပြီးတော့တခုခုပြဿနာပေါ်ဖို့ပဲရှိတော့တာဟုတ်ကဲ့ဆမတန်နဲ့ပတ်သက်လို့ပြောချင်တာအဲ့ဒီတော့ကကိုဗစ်ဆောက်ပေါ်ကစားမှာတရုတ်နိုင်ငံမှာမာရသွန်ပြန်ပွဲလုပ်ပါတယ်ဟုတ်ကဲ့အဲ့တရုတ်အားစားသမား 5000 ကအ N95 ကိုတက်ပြီးပြေးလိုက်တာသုံးလေးငါးရောက်အသက်တေဆုံးသွားတယ်ဆိုရယ်သတင်းပေါ်လာပါတယ်အဲ့တော့ဆိုလိုတာကလူကြောက်ကသူ့အသက်ရှူလမ်းကြောင်းကိုလုံးဝပိတ်ဆို့ပြီးပြေးတဲ့အချိန်မှာ မော်ပြီးတော့တည်သွားတာပေါ့เนาะဒါတော့တော့ဝန်းနေစရာပါအဲ့လောက်တောင်မှပဲဟိုမစင်းစားနိုင်လို့ပေါ့เนาะသူကတော့သူတို့အသက်အန္တရာယ်ကာကွယ်ဖို့ပေါ့အမှားတော့N95 တက်ပြီးပြေးလိုက်တာငါးရောက်လောက်ဆုံးတည်ဆုံးသွားတယ်ဟုတ်ကဲ့အဲ့တော့တက်ထားတာကလုံးလုံးမတက်တာထက်ပို့ပြီးတော့အကျိုးရှိပါတယ်ဒါပေမဲ့တကယ်ကိုအပြေးဝကောင်းရင်ရှင်အသက်မရှူရဲနေဖို့ပဲရှိတော့ဒါအသက်ရှူလို့ဝင်တဲ့ယောဂါကိုเนาะဒီပို့မှဒါရတာအများ common sense ကိုခေါ်ရင်နားလည်အောင်ဆက်မှရှင်းပြတာပါလုံးဝကိုယ်စီရောဂါမွေးခြင်းကိုယ်ဒီလုံးဝသက်မရှူနေတော့ဆိုလိုတာကဤစရာပြောသူတော့ဖြစ်တာပေါ့เนาะလူသေးဆိုရင်ဗာယောဂါမှသူဖြစ်မှာမဟုတ်ဘူးကိုဗစ်လည်းဖြစ်မှာမဟုတ်ဘူးဖလူလည်းဖြစ်မှာမဟုတ်ဘူးပေါ့အဲ့တော့လုံးလုံး
ဟုတ်ကဲ့မတက်တာနဲ့ဆိုင်တက်ထားတာဒီယောဂကုသမှုကိုအထိုက်အလျောက်အတန်သင်ကာကွယ်ပါတယ်အန်95တက်လို့ရှင်တော့အန်95ဒီပို့ပြီးတော့ကာကွယ်နိုင်စွမ်းရှိပါတယ်ဒါနဲ့ပတ်သက်လို့တစ်ဆက်တည်းဆက်ပြောရင်လူတိုင်းအန်95တက်ဖို့လိုသလားပေါ့ ဟုတ်ကဲ့မလိုပါဘူးเนาะပုံမှန်ကျမတို့တက်တဲ့အောင်နေ့ဒီလိုကမှတက်လို့ရပါတယ်အန်95ကိုတော့ခုနဒီလိုကိုဗစ်လိုကေ့စ်မျိုးအတွက်အများကြီးကုသနေရတဲ့ဆေးရုံ နော်ဆေးရုံမနန်းနေတက်ဖို့လိုပါတယ်ဖတ်စ်ရက်စပွန်ဒါလို့ခေါ်တဲ့ကိုဗစ်ဖြစ်ပြီးတော့ကိုဗစ်တမအပထမဦးဆုံးကင်တွင်မဲ့လူတွေပေါ့နော်ဥမာအမ်ဘူလန့်ချလာခေါ်ရေးဆေးရုံပို့မယ်အဲ့လိုဖတ်စ်ရက်စပွန်ဒါကိုပဲတက်ဖို့သူတို့ရီကမန်းလုပ်ထားပါတယ်ဟုတ်ကဲ့ဆရာမဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဒါဟိုမတ်စတာတဲ့ဆိုဆရာမကြီးလည်းခုနကပြောသားသလိုပေါ့နော်ဒီန
ဟုတ်ပါတယ်အဲ့တော့ဒါကတော့ဟိုတိအကျပေါ့เนาะဘယ်နှစ်ခါလဲဆိုတော့တမချက်တော့မရှိပါဘူးဒါပေမဲ့ကိုယ့်ရဲ့နေတိုင်းလုပ်နေတဲ့အပြုမူကိုမှအိမ်မှာကိုတယောက်တည်းမှာပေါ့เนาะအိမ်မှာအိနာသုံးယောက်ရှိတယောက်ကိုတခါမဲနေတယ်တယောက်ကိုတခါတောင်းနေတယောက်လည်းသိမနေစားဘူးဆိုရင်ဒီတက်ထားတဲ့မတ်စ်ကသူတနေ့လုံးဒါပဲတက်လို့ရတာပေါ့ဟုတ်ကဲ့ဒါပေမဲ့ဒီမတ်စ်ကိုပဲကိုယ်ကတက်ပ
ဒီမတ်ကိုလဲလိုက်ဖို့လိုပါတယ်အဲ့တော့ဆရာမတို့ကညစ်ပတ်တဲ့အချိန်တိုင်းပေါ့နော်ဒီမတ်ကိုလဲလိုက်ဖို့လိုပါတယ်အဲ့တော့ဆရာမတို့ကညစ်ပတ်တဲ့အချိန်တိုင်းမတ်ကိုလဲဖို့ဆိုတာတကယ်တမ်းကျတော့လက်တွေ့ကျသလားဆိုတော့ဒါလည်းထည့်စဉ်းစားပါတယ်အဲ့95တောင်မှ တကယ်ရောအဲ့လိုတတ်နိုင်မှာမလားပေါ့ဒါမျိုးပရက်တီကယ်လီတီလို့ခေါ်တာပေါ့ဒါလေးတွေလည်းထည့်စဉ်းစားဖို့လိုပါတယ်ဒါပေမဲ့အခုနကပြောသူကိုယ်ဥမာကိုသွားတဲ့နေရာကိုလုတ်တဲ့အလုပ်အကိုင်းပေါ့နော်ဒီမတ်ကိုတက်ပြီးတော့ဝဲဟောက်ချရဲဝင်သွားတယ်အခင်ဖုန်နေဖုန်နေညစ်ပတ်နေဒါမျိုးဆိုရင်တော့ထွက်လာတဲ့ချက်ချင်းလဲဟုတ်ကဲ့နော်အသိပြန်လဲဒါမှမဟုတ်လည်းနောက်တစ်ခုကလူတွေတအားနေ
good color near Yabare. Okay, so my N95 lumos or anything. Now Nanga Mara, my imdance HD at Toe, throw Nayala, Tumba, Lurang Piovare. Emma Uma Bono, Samaru, say in Batibi. Okay, say in Batibi, so in Lunaria. TV Boria, go same to a TV, so I need a thing. Hello, same my TV Lumios on a summer of Nestle Night car, Damasco, Lake Mare, now near out on it, a tip up, no? Okay, I'm your shibare, a rock, a teacher bevoro, capare, time may go and eat how my chin chain bureau, Masco, Levy will do that. โอเคပါဆရာဒါတော့မတ်စ်နဲ့ပတ်သက်တဲ့ကံတော့ပေါ့เนาะဟုတ်ကဲ့နောက်တစ်ခုကကြာလက်ဆေးတာပေါ့เนาะဒါပေမဲ့တခုကြီးတန်ရှင်းရေးအတွက်ပဲဖြစ်ဖြစ်ဒီယောဂပိုးတွေမကူအောင်ပဲဖြစ်ဖြစ်လက်ဆေးတဲ့အခါမှာစနစ်တကျဘယ်လိုမျိုးဆေးတဲ့ငလဲဆိုတာလေးလည်းအကြံပြုပြီးအောင်ဆင်မှာโอเคပါโอเคပါအဲ့တော့ဒီလက်ဆေးတာလေဒီမတ်စတာတန်လေးလက်ဆေးတာတော့တကယ်ကိုဆရာတို့ infection control ပေါ့ ယောဂမှာကိုင်းလိုက်တဲ့တခုခုကိုင်းလိုက်အဲ့မှာတင်းနေဟာကိုယ့်လက်ကပါလာတယ်အဲ့ဒီလက်နဲ့တခါကိုမျက်နှာတွေကိုင်မယ်ပါးစပ်တွေကိုကိုင်မယ်ခန်းတွေကမစွင်တခါတည်းဆရာမတို့ဒီယောဂဘုရားကိုယ်ကိုယ်တိုင်ရောက်မယ်နောက်ဒီလက်နဲ့ပဲလူနာတွေကိုသွားကိုင်မယ်အနေမကောင်းတဲ့လူကိုကိုင်မယ်သူတို့ဆရာပါလာတယ်သူတို့ဆရာတခါကိုယ်စီဝင်တယ်အဲ့တော့ဒီလက်ဆေးတဲ့ကိစ္စကနေဒီလိုဘဝမှာအင်
ဒီလူနာတွေကိုအများကြီးပြဿနာလေးတစ်ခုရှိပါတယ်လွန်ခဲ့တဲ့နှစ်ပေါင်းညာကျော်လောက်ကအင်္ဂလမာတမားတော်ကြီးတယောက်ကသူ့လူနာတွေပေါ့နော်သူ့လူနာတွေကတာဖွားမိရပါဟုတ်ကဲ့တာဖွားမိရဲ့လူနာတွေကိုသူချိတဲ့အခါမှာနာမည်တော့စမမပြောတော့ပါဘူးနာမည်ရှုပ်လို့အဲ့တော့တာဖွားမိရဲ့လူနာတွေအများကြီးမွေးပြီးတဲ့အချိန်မှာပိုးဝင်တာပေါ့နော်ဆက်ပစ်ပေါ့အနာတွေမကောင်းတာအဲ့ဒါတွေသူသတိထားမိတယ်ဟုတ်
ဒီလိုဆိုရင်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 
Oh, me and that was a team. We learned young nepate day, yoga, imdented tower out to three time. Okay, so idea savity, let's say, late haga, sapiro, summer, sipping a locum, kissala, no? Okay. The amia sira garo, 220, covid to baru, miala rekema, miadum, jamai pinyabi, nene sira pipi me. Samaru di, jamai bo, samuabo, to be a sajinibo. Quasi come wing is like imitango tansin seja on sea bare, like eat a bare, quabin, let's see a bare. Arapuma, jamaro practice bo, medical practice maro, let's eat out, two jarre case amo, but I mean quarrel, public cover, let's say bullet and eat a yaw lava. Okay, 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 Vasama, or da, to get again and what not, this is a less same solution, a chain below jam, sit and the lace, rally, job yabi Vasama. Okay, okay. Dale Nenele who Kwasamuli or Shirabono. America CDC bo no infection control bo no Centers for Disease Control Sarah to Tenego Nezon second nese. Second nese Siame Rupioware. I mean Kabachamai Fuebo. WHO are or less save it solution. Lazy second is chouse second bo Temne Lauti to the chair less save alo through Biotabare. Okay. Okay, Vasima Aro Danos Omigo solution no. Lego, Palo Yamuri, Lovivalo Shemapimani, say that the lab or not, I'll give it. Pretty that Bohutta Yam Pippi Vashi. Okay, tomorrow global hand washing bono. Lene Patebiro, the same if you see a me Sabiane bono, the same if you see a me chain it is she by. A miale da lena voluare, Namaticaro, Sata Chapurinama, Macheke, Chenerum, Chepibo. Lego, today is a siege of Voluare, da quae tica jamma ye chicken tripper. Now, the Kuaro, Sata Musage. What Pian Pianare, Lega Ganya, Gaina teaching at you, being sighing, diminipataria, to the dissentry or diarrhea, Bono, Wunkai Boro, Daria, Dilo, Lega to Saint Kura. As I got say, at the Salanga, when I pitted a Sata Musagi, my pinna, they are less civil low apare. Now, the Kuaro, Lunario, Sancho Deca, Twin Sion is Yamari, Wunani Bono, Lunario, Makain to a game mao, Lunario, kind of pire, Chimao, Uma. Kalija Luna and Yetan She Lubiera She won't you be a she silanya or kuna pite beer at Amubo, no? Proceed and Mimu Shiva. Aramu looking mao, lobby come out, theta, the good tan shinyang sebu lubare. Okay. Now kuaro anari kaina. No dressing terrible. Ma anari wune to anashi to sit up here mesu, theta less people lubare. Okay. Now kuaro toilet. In a dobby, ye chivare, ne ba, caleria, satario, timbiabare. Quago, in a don't say bibi swing, teach up young neon, let's sit down. Caleboare and ye warrior at chin loop people, loare. Okay. Not quarrel, run a tray up, my caleri would tie up a lepida. Shushukan, they can, no, on e daughter, tie up a lace when they tell me my pira in ye chick and behind the child, let's see people, loare. Okay. Not quarrel. Trees and nibble, could pets there, a young wizard, chilechis are a quill lady women, young lady women, young women, hamster lady women. Okay. Eight trees and lady, kind of a pide carima, they are less civil, vare, throw a sage pide car, throw banya, than she look pide car, along trees and you, kind of bibi soile, trees are less see about me. Trees and yet sing good at day, tomorrow tongue only to come in a shibare, throw a lady morias on a Yoga in the Mateba, him down in Chetapari. Three cent chit to mea, three cent kind behind these are less civil lovare. Not Kuaro, Palace, handling bono, the garbage bo. A mighty barry, pippy swing, a mice are going on, Magong and Madana, teta. My pippy, my toe kind being, these are less civil lovare. And not who are Siawani, Niniaro, Jamaro, the Tubiozam Luba, Quayan we made Luri, Duna kind of a carima, near and less civil lovare. ဒါရီရတော့ဒါတည်တည်တိုက်တဲ့အကြောင်းအရာလေးတွေပါဟုတ်ကဲ့ပါဆရာမဒါဆိုလို့ရှင်တော့ဒါဒီနေ့မှာပေါ့เนาะမတ်စတာဆင်ဂျင်နဲ့လက်ဆေးဂျင်နဲ့ပတ်သက်ပြီးတော့ဘ ഹു တုတာတွေရောဒီကောင်းစရာတွေရောဆရာမယူမင်းများပြီးတော့ဝေးမြပေးခဲ့ရပဲဖြစ်ပါတယ်နောက်ထပ်ကျမ်းမာယူယူဆိုင်ကြဆိုအစီအစဉ်မှာရောဘလို့မျိုးအကြောင်းအရာတွေဝေးမြပေးဦးမလဲဆိုတာကိုစောင့်မျှော်အားပေးကြည့်ရှုကြပါအောင်